အားလုံးပဲမင်္ဂလာပါခင်ဗျာ freestyle channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့တငယ်ချင်းတွေကိုမျှဝေပေးတင်တဲ့ဟာလေးကတော့ကင်ဆောတဲ့တငယ်ချင်းတွေအတွက်အဓိကထားပြီးတော့ဒီနီလန်လေးကိုမျှဝေပေးခြင်းဖြစ်ပါတယ်ကင်ဆောနေတဲ့အချိန်တွေမှာ messenger က message တွေဝင်မလာအောင်ပိတ်ထားတဲ့နီလေးပဲဖြစ်ပါတယ်ခင်ဗျာဒီနီလန်ရဲ့အားသာချက်ကတော့ကင်ဆောတဲ့တငယ်ချင်းတွေအတွက်အရန်သုံးဝင်မလို့မျှော်လင့်ပါတယ်နောက်ဆုံးကျော်ရဲ့ youtube channel လေးကို subscribe မနေကြလို့ရှိရင်အောက်မှာနေအောင် subscribe ဆိုတဲ့စာတန်းလေးကိုနှိပ်ထားပေးပါခင်ဗျာ။ဒါဆိုရင်ကျွန်တော်ဒီဖိုင်လေးကိုဆက်လက်ကြည့်ပေးပါဦးခင်ဗျာ။